chat to me the video ma tu te lo mui chaw me chat to ni chu a wa yang tan la bi so yin ma pi the nga ngen dia yi the video ma ma pi li ri ji da ang phi chi mui chaw bi ba me shin ပြီးလေးတွေကြည်ပြီးဆိုရင်ဒီစုံ6ထက်တမနစ်ခန့်ကြုံမယ်အယောင်ဒီမုန်းနဲ့ငရုတ်ဒီစိမ့်လေးတွေထက်အနေငယ်ငွေကြော်ပြီးရင် ညစ်ထက်ညစ်ထက်တဒါရတာမုံနဲ့စားလေးထည့်ပြီး ဒီတော့မင်းနဲ့ခံကြော်ပြပါမယ်ရှင်ပြီးရင်တော့ရုံးမတီတီလေးတွေထဲချင်ပေါင်းလေးထဲနှံ့တော့အောင်ပြည့်ပြည့်ချာရုံးမွေကြော်ပြပါမယ်ရှင် ခုနမနစ်10မိနစ်ခန့်ကြော်ပြီးရင်တော့နာနာမင်းထည့်မယ်နာနာမင်းလေးထည့်ပြီးတော့မှ10မိနစ်ခန့်ကြော်ပြီးရင်တော့ ရုံးတည်ဒီချင်မောင်ကျော်လေးအရသာရှိစွာသုံးဆောင်ဖို့အတွက်အသင့်ဖြစ်ပါပြီရှင်ချင်မောင်ကိုရေမြန်းများနဲ့စီပြီးရင်တည်တည်ကြကြရေစစ်ပေးမယ်တန်းနိုင်ကြများရေစစ်ပြီးရင်တော့ချင်မောင်လေးတွေချက်ပြုတ်အသုံးပြုတဲ့အခါမှာချွတ်ချွဲအီအီလေးဖြစ်စေဖို့ဒီလိုမျိုးလက်နဲ့ ဖိနေချေပြပြီးမှစတင်ပြီးအပူပေးပါမယ်ရှင်အတော်လေးနွမ်းကြွေသွားစေရန်အတွက်ဖိချေပြပါမယ်ရှင်ပြီးတော့အဖုံလေးဖုံပြီးအလေလက်မီလေးနဲ့အပူပေးထားပါမယ်ရှင် လည်းလက်မီလေးနဲ့ပူပေးထားပြီးတော့မှနမနစ်ခန့်ရှိပြီဆိုရင်တော့ဒီလိုမျိုးအောက်ဖက်ကချင်မောင်လေးတွေစပြီးတော့မှကျက်လာပြီဖြစ်ပါတယ်အဲ့ဒါဆိုရင်တော့နောက်တစ်ခက်ကိုလှန်ပေးပါမယ်ရှင်ဒီလိုအောက်ခြေတက်သွားရင်ဆိုရင်တော့လူမျိုးလေးချစ်ပေးပါမယ်ရှင်ကျမကရေတက်နိုင်တဲ့များကုံစီအောင်စစ်ပြီးတော့မှအပူပေးတာဖြစ်တဲ့အတွက်ရေခမ်းတာ တော်တော်လေးကိုမြန်ပါတယ်ရှင်ဟိုဖုံးလေးဖွင့်ပြီးနောက်တမနစ်နှစ်မိနစ်ခန့်တိတိချာချာမှွေပြီးပြီးချင်ပေါင်းလေးထားလိုက်ရလေဒီလိုမျိုးလေးဖြစ်လာပြီဆိုရင်တော့ဒီလေးပိတ်ပါမယ်ရှင်ကြက်သွားပြီဖြစ်တဲ့ချင်ပေါင်းလေးတွေကိုတိတိချာချာအေးအေးခံပြီးပြီဆိုရင်တော့ဒီလိုမျိုးအိတ်လေးတွေကိုထည့်တာပဲဖြစ်ဖြစ်မိမိအစဉ်တရာဘူးလေးတွေကိုထည့်တာပဲဖြစ်ဖြစ်ပြီးရင် ဒီကေတ္တာခဲတဲ့အစင်တွေထည့်ပြီး တင်းထားနိုင်ပါတယ်ရှင်အနည်းဆုံးတစ်နေ့ခန့်အထားခံပါတယ်ရှင်